ချင်းပြည်နယ်ပြည်သူပါတီဟာ2020ရွေးကောက်ပွဲအတွင်းကချင်းပြည်နယ်လွတ်တော်နဲ့ပြည်အောင်စုလွတ်တော်နယ်တွေတဲကဝင်ရောက်ရှင်ပြိုင်မဲ့မဲဆန္ဒနယ်တွေတဲကရခိုင်တို့အများစုကိုအနိုင်ရမယ်ဆိုတာယုံကြည်တယ်လို့ KSPP ရဲ့ပါတီဥက္ကဋ္ဌဖြစ်သူဒေါက်တာတူးကြကပြောပါတယ်KSPP ဟာကချင်ပါတီအစုပေါင်းဖွဲ့စည်းထားတာဖြစ်လို့ကချင်ပြည်သူတွေယုံယုံကြည်ကြည်နဲ့မဲပေးနိုင်တယ်လို့သူကအခုလိုပြောပါတယ်ခေါ်တော့ကျွန်တော်ကဒီဒေသပါတီဘယ်နာပြည်နယ်ပါတီကမဲအများစုနိုင်ဖို့တော့အလားအလာအများကြီးကောင်းပါတယ်ဒါကကျွန်တော်ကဒီပါတီပေါင်းစည်းလိုက်တဲ့ခါကျတော့မဲပြတ်သွားစရာအကြောင်းမရှိတော့ဘူးလေဒါကြောင့်ပြည်သူတွေပုံပြီးအားရစနစ်တက်တဲ့အတွက်ကြောင့်ဒီပေါင်းစည်းပါတီကိုသူတို့ပုံပြီးထောက်ခံအားပေးကြဖို့ဆိုတော့ကျွန်တော်ကဒါဟိုစားကြားလဲကြားနေရတယ်နော်အဲဒီလိုအနေထားမျိုးဖြစ်လာပြီဆိုတော့တွေ့မြင်နေရတာပါလေဆွဲခါကျမဲအများစုနိုင်ဖို့တော့အလားအလာကောင်းတယ်လို့ကျွန်တော်အဲ့လိုမြင်ပါတယ်KSPP ဟာ2020ရွေးကောက်ပွဲအတွက်စ조사ပြင်ဆင်နေတာပြီးစီးသလောက်ရှိနေပြီလို့လည်းသိရပါတယ်ပြန်နေနေအတန်းအဆုံးပေါ့ဒီမဲအများဆုံးရအောင်ကျွန်တော်စူးစမ်းလုပ်ဆောင်ဖို့အတွက်အစစ်စစ်စနစ်တကျပေါ့ရေးဆွဲပြီးတော့မှလုပ်ကြမှာဖြစ်ပါတယ်အခုလည်းပဲလုပ်နေပါတယ်ကျွန်တော်ကဒီပြည်သူနဲ့တသားသေးဖြစ်အောင်ပေါ့နော်အဲကျွန်တော်ဒီပြည်သူလူစုရှိတဲ့နေရာအဲဒါဟိုရောက်ရှိနိုင်အောင်ဒီကိုယ်စားလှယ်တွေကပါတီကိုယ်စားလှယ်တွေကရောက်ရှိနိုင်အောင်စူးစမ်းသွားမယ်နာဘရမအင်တန်ရာရောက်လဲကျွန်တော်ကတော့ဘရမဒီစီယုံရဲ့ကိုစင်တာမျိုးတွေကိုကျွန်တော်လောက်ဆောင်တော့ဖို့အစီအစဉ်ရှိပါတယ်။ဒါကြောင့်မလို့2010ရွက်ကပွဲအတွက်ကတော့အဲဒီကျွန်တော်ဒီ KSPP ပါတီနဲ့အတိကဒီအခန့်ကန်တာတွေကိုအခုကတည်းကပြင်ဆင်နေပြီဆိုတော့ပြောပြချင်ပါတယ်။အဲ့တော့2010ရွက်ကပွဲရောက်ရှိလာတာနဲ့မဲအများစုနိုင်အောင်ဆိုတော့ကျွန်တော်ကအခုကတည်းကဒီဒါဟောစာဒီရီမန်ထားပြီးတာဖြစ်တဲ့အတွက်ကြောင့်ဒီပြည်သူလူထုနဲ့ဒါတသားဒီလက်တွေ့ဘရမ2010ရွက်ကပွဲကိုဒီဝင်ရောက်ရှင်ပြန်တော့ဖို့ဒါအစင်တင်ဖြစ်လာအောင်ကြိုးစားနေပါတယ်။အခုဆိုလို့ရှိရင်တော်လေးကိုဒီပြင်ဆင်မှုဒီပြည်စည်းတော့တော့ဖြစ်ရှိလာပါပြီ။ဒါအပြင်ရှေ့ဆက်လုဆောင်မဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးအခုလိုရှင်ပြပါတယ်။ကျွန်တော်ကဒီမလာလာဆံပဲမှာဆိုလို့ရှိရင်ပါတီညီလာခံချင်းပါမယ်။အဲ့ဒီညီလာခံမှာကျွန်တော်တို့အတားတဲ့အားလုံးညီနိုင်ဆွေးနွေးပြီးတော့မှအဲ့တော့သူမျိုးရရှိအောင်လုပ်ပြီးတော့မှကျွန်တော်ချက်ဆက်ပြီးတော့မှဒီကိုစီလောင်းရုပ်ကပွဲဝင်မဲ့ကိုစီလောင်းနဲ့ယူချစ်တော့ဖို့အစီအစဉ်ရှိပါဒီပြည်သူတို့ယဉ်ကျေးစိတ်ချရတဲ့တောက်ခအပြည့်နိုင်တဲ့ကိုစီလောင်းတဲ့ယူချစ်မမကကယူချစ်နိုင်ဖို့လည်းရည်ကြည်ပါတယ် KSPP ပါတီဟာရခိုင်ကကချင်ပြည်နယ်ဖွံ့ဖြိုးတိုးတက်ရေးပါတီ KSTP ကချင်ဒီမိုကရေစီပါတီKTP စီလုံးညီညွတ်တော်ဒီမိုကရေစီပါတီကချင်ပြည်နယ် UDP KS နဲ့ပြည်အောင်စုအမျိုးသားများ Federal Democracy Party UNFDP စတဲ့၄ပါတီပူးပေါင်းထားတဲ့ပါတီဖြစ်ပါတယ်။ဒီပါတီ၄ခုကနေလွတ်တော်အသီးသီးအတွက်2015မှာဝင်ရောက်ရှင်ပြန်အနိုင်ရခဲ့တဲ့ကိုယ်စားလှယ်၅ဦးရှိပါတယ်။လက်ရှိမှာကချင်ပြည်နယ်မြို့နယ်အသီးသီးမှာပါတီဝင်ပေါင်းစုစုပေါင်း3000ကျော်ရှိနေပြီဖြစ်ပြီး KSPP ရဲ့ပါတီညီလာခံကို match လပထမပတ်အတွင်းကျင်းပသွားမယ်လို့သိရပါတယ်။